จ้าหน้าดีซีวายคนแรกเนี่ยไม่สบายเลยเนาะสัสสมองกูนี่เนี่ยไม่สบายเลยจ้าหน้าอัพไลน์ก็รออย่างผมมาลิซ่าอาจารย์เนี่ยเนาะพี่ว่าไม่สวยแต่ล่าสุดบางคนส่วนเลยนั่นเองปะเนาะสัสสมองกูนี่มาสวยยาชิไปใส่เนาะเอาเงินท่าเลยเสียทุกเล็บพี่บาร์เลยเนาะแต่เจ้าหน้าที่จ้าหน้าอัพไลน์เลยยังชิสุติมาเลยเขมยาทีกันนี้มาสวยทีกันรู้เรื่องมาบ่เนาะลูติดไปวิ่งเก็บไม่สวยเลยเว้ยจ้าหน้าพี่ว่าไปจริงเนาะเอาคนแรงกูพี่ส่งเนี่ยที่เนาะน่าท้องพี่สิจมาเลยเนาะโอเคไว้รอจะน้อยอัพไลน์เลยจีรุดินเนี่ยน้อยเสร็จแล้ววิดีโอจะน้อยสกัดสับย้อมไม่สวยเนาะแล้ววิ่งยาวดีกว่ามันมาสวยจะน้อยรู้เยอะแต่อัตราการในวิดีโอวันนั้นจะน้อยรู้ด่านีแลมพี่อาบินเนี่ยข้องส่องนี่สวาเลชีบาร์เนาะจะน้อยรู้เยอะมีมาในงานตาน้อยย้อมไม่สวยท้ายในงานมาเอามีรูปชิดเสียคุ้มจูน้อยแปลทายมุยาดูชินน้อยจะน้อยรู้เยอะด่าลิซ่าอาร์เน่น้อยเสียแซมพี่ปุ๊บเลยยังมาจีรุดินเนี่ยน้อยอยากคุ้มมีกระดูดดีท้องปีเดียดด้วยเลยน้อยจะน้อยอดูๆป่ะเนาะปัญญาฤทธิ์ตีนคุณยาชิดาเลยဖြစ်ပါတယ်ခင်ဗျာโอเคมาအဲ့တော့ဒီကနေ့မှာဆိုရင်ကျွန်တော်ကတော့ပြောမယ်ဆိုရင်ပေါ့เนาะကျွန်တော်ရဲ့ Huawei Join လေးအနေငယ်ကိုလည်းမျှဝေပေးခြင်းပါတယ်။ဘာကြောင့်လဲဆိုရင်ကတော့ Huawei Join မပြောဘဲနဲ့ဒီလိုမျိုးမျှဝေခဲ့မယ်ဆိုရင်ကတော့တိတ်ပြီးတော့ပြောရတာလည်းပြောမယ်ဆိုရင်ပေါ့เนาะအားမရှိသူလိုမျိုးပဲ။ဘာကြောင့်လဲဆိုရင်ဘသူမဆိုကတော့တေးကြတယ်ကျွန်တော်တို့ဘယ်လို့ကိုပဲလှုပ်လို့ဘာကြောင့်လှုပ်ရတာလဲဆိုတာကိုမသိဘူးဆိုရင်ကတော့ကျွန်တော်တို့ဒါလှုပ်တဲ့နေရာမှာဆိုရင်အနှစ်သာရဆိုတော့လည်းရရှိလာအောင်မဟုတ်ဘူးလေအဲ့တော့ကျွန်တော်အနေနဲ့ဒီကနေ့မှဆိုရင်ကျွန်တော်လည်းဘာကြောင့် success more စီးပွားရေးကိုဝင်ရောက်လောက်တိုင်ခဲ့ရတာလဲဆိုရင်ကျွန်တော်ရဲ့ Huawei Join ကိုလည်းမိတ်ဆက်ပေးကြပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ကတော့ဒီ success more company နဲ့မတွေ့ခင်ကဆိုရင်ထိုင်းနိုင်ငံမှာဆိုရင်ပေါ့နော်ဒါနေ့စားလခစားအလုပ်လုပ်ခဲ့တဲ့သူဖြစ်ပါတယ်မြန်မာနိုင်ငံကနေပြီးတော့ထိုင်းကိုအလုပ်လာလောက်တာဆိုရင်လည်းပဲကျွန်တော်မှာအိမ်မက်နဲ့ရီမန်ချက်ရှိပါတယ်ကျွန်တော်ရဲ့အိမ်မက်နဲ့ရီမန်ချက်ကတော့ကျွန်တော်လည်းပဲပြောရမယ်ဆိုထိုင်းမှာအချိန်ကြာကြီးနေဖို့တော့စိတ်ကူးမရှိပါဘူးနော်ပြောမယ်ဆိုရင်ကတော့ထိုင်းနိုင်ငံမှာဆိုရင်ဒါ3နှစ်အဲဒါမဟုတ်5နှစ်အလောက်လောက်ကျွန်တော်လုံးလုံးမယ်ပြီးရင်မြန်မာနိုင်ငံမှာကိုယ်ပိုင်စီးပွားရေးတစ်ခုလုပ်မယ်ဆိုပြီးတော့ကျွန်တော်ဒါအရင်းကြီးလာရှာတာလည်းဖြစ်တယ်သို့တော်လည်းပဲထိုင်းနိုင်ငံမှာဆိုရင်ပေါ့နော်ကျွန်တော်အလောက်လောက်ခဲ့တာဆိုရင်10နှစ်ကျော်10နှစ်ဝန်းကျင်ပေါ့နော်10နှစ်ကျော်9နှစ်ဝန်းကျင်နော်အချိန်ကြာသွားခဲ့တယ်ကြာသွားတဲ့အခါမှာဆိုရင်တော့ကျွန်တော်ထင်ထားသလိုမျိုးလည်းကျွန်တော်မြန်မာနိုင်ငံကိုလည်းမပြောင်းနိုင်ဘူးပြောလို့ရှိရင်လည်းပဲကျွန်တော်စဉ်းစားမိတာတစ်ခုရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုရင်ကျွန်တော်စီးပွားရေးတစ်ခုလုပ်မှာပဲအဆင်ပြေမယ်ဘာကြောင့်လဲဆိုရင်ရတော့မြန်မာနိုင်ငံပြန်သွားလို့ရှိရင်လည်းပဲကျွန်တော်ဟိုပြောရမယ်ဆိုရင်ဟိုဘာစီးပွားတွေလောက်ရမလဲဆိုတာလည်းတေချာလေးလည်းမသိဘူးလေမဟုတ်ဘူးလားအဲ့တော့အဓိကတော့ကျွန်တော်အနေနဲ့ဆိုရင်ရတော့ဒါနေစားလက်ခစားလုံးမှလုံးနေခဲ့မယ်ဆိုရင်ကျွန်တော်တို့အရန်ဟိုမှလည်းပြောရမယ်ဆိုရင်ရတော့အခွင့်လန်းဆိုတာနည်းတယ်ဝင်ငွေဆိုတာလည်းပဲတိုးတက်လာဖို့ဆိုတာလည်းမရှိဘူးပုံမှန်လေးပဲသွားနေတာဖြစ်တဲ့အတွက်ကျွန်တော်လည်းပဲဒါကိုပိုင်စီးပွားတွေတစ်ခုကိုလုပ်ဖို့တော့ပေါ့နော်အခွင့်လန်းအခွင့်ကြီးလိုက်ရှာခဲ့ပါတယ်เนาะအဲ့ဒီချိန်မှာဆိုရင်ကျွန်တော်တို့နေစားလက်ရှိနောက်ဆက်ရောင်းအလုပ်လေးလုပ်တယ်နောက်ပြီးလည်းပဲကျွန်တော်ပြောရမယ်ဆိုရင်ဒီ Facebook online တွေပေါ်မှာပေါ့နော်အဲလုံရင်းထဲမှာပဲကျွန်တော်အခွင့်အလမ်းလိုက်ရှာတယ်လိုက်ရှာရင်လိုက်ရှာရင်ထဲမှာပဲတနေ့မှာဆိုမထင်မှတ်ပဲနဲ့ဒီလိုမျိုးကောင်းမွန်တဲ့စီးပွားရေးခွင့်လန်းကိုဒါကျွန်တော်ရဲ့ upline เนาะဒါ Facebook ပေါ်မှာသူတင်ထားတယ်အဲ Facebook ပေါ်မှာဆိုရင်ဘယ်လိုလဲဆိုရင်ကတော့လက်ရှိအလုပ်လည်းမထွက်ပဲနဲ့ကိုယ်ပိုင်စီးပွားရေးလုပ်ကြင်လို့ရတယ်ဆိုတော့เนาะအလုပ်တစ်ခုကိုကျွန်တော်ဒါတွေ့သွားတယ်ပေါ့နော်အဲ့တော့ကျွန်တော်လည်းပြန်ပြီးစဉ်းစားမိရတာကိုရှိပါတယ်အဲ့ဒါဘာလဲဆိုရင်ကျွန်တော်ပတ်ဝန်းကျင်မှာအောင်မြင်တဲ့သူအများစုဒါငွေကြေးလိုမြောက်မှုရတဲ့သူတွေအများစုပါဆိုရင်တို့တွေကနေစားလက်ခစားအလုပ်ဝင်ထမ်းအလုပ်လုပ်ပြီးတော့အောင်မြင်သွားတယ်ဆိုတော့လည်းကျွန်တော်မတွေ့ဘူးတွေ့ဘူးတာကတော့အများစုကကိုပိုင်စီးပွားရေးလုပ်ပြီးအောင်မြင်သွားတာပဲကျွန်တော်တွေ့ဘူးတာဖြစ်တဲ့အတွက်ကျွန်တော်လည်းကိုပိုင်စီးပွားရေးလုပ်ချင်တယ်သို့တော်လည်းပဲကျွန်တော်မှဆိုရင်အတွေ့အကြုံလည်းမရှိဘူးအများကြီးလည်းကျွန်တော်ပြောမယ်ဆိုရင်တော့အရင်းနှီးတွေလည်းမရှိဘူးเนาะအရင်းနှီးမရှိလို့လည်းထိုင်းနိုင်ငံမှာအလုပ်လာလုပ်နေတာလည်းဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ဆိုရင်တော့အဲ့အလုပ်ကိုကျွန်တော်အရင်စိတ်ဝင်စားသွားတယ်ကျွန်တော်လည်းပြောရမယ်ဆိုရင်တနေ့ပေါ့နော်ဒါတရက်မှဆိုရင်အလုပ်ပိတ်ရက်လေးမှကျွန်တော်ရဲ့အလုပ်ပိတ်ရက်လေးမှကျွန်တော်သွားလေးလာလိုက်တယ်လွေးလာလိုက်တဲ့အခါမှဆိုရင်တော့အရင်ကောင်းမွန်တဲ့ခွင့်လောင်းကိုကျွန်တော်ဒါဒီကုမ္ပဏီမှာပေါ့နော်ဒါကျွန်တော်တွေ့သွားတယ်အဲ့ဒါဘာလဲဆိုရင်တော့ဒီစီးပွားရေးမှဆိုကျွန်တော်တို့လက်ရှိအလုပ်လည်းမထွက်ဘဲနဲ့လုပ်လို့ရတယ်ပြောရမယ်ဆိုရင်တော့လက်ရှိလုပ်လည်းလုပ်မယ်ဒီဘက်မှာလည်းကျွန်တော်တို့ data အားတဲ့အချိန်လေးမှအချိန်ပိုင်းအလုပ်လိုမျိုးပေါ့နော်လုပ်လို့ရတယ်နောက်ပြီးလည်းပဲအချိန်ပိုင်းအလုပ်လိုလုပ်တော့လည်းပဲကျွန်တော်တို့ကအချိန်ပိုင်းဝင်ဝင်လို့ရမှာမဟုတ်ဘူးကျွန်တော်တို့ဘဝတစ်ခုလုံးပြောင်းလဲပေးနိုင်တဲ့ပြောမယ်ဆိုရင်အမြဲတမ်း passive income လို့မျိုး network marketing အလုပ်တစ်ခုလည်းဖြစ်တယ်အဲ့တော့ကျွန်တော်အရန်ဟိုမှာလည်းကြိုက်နေတတ်တယ်ဒီအလုပ်ဟာဆိုရင်တော့ကျွန်တော်တို့တော့တကယ်ကိုကောင်းမှုနဲ့တကယ်ကိုလည်းကျွန်တော်တို့တော့ဒါအခွင့်အလမ်းပဲဆိုတော့ကျွန်တော်သိသွားတယ်ဘယ်လိုမျိုးလဲဆိုရင်တရက်မှသွားလေးလာတော့မှပဲသိတယ်လေကျွန်တော်တို့ဘယ်လောက်ပဲကောင်းကောင်းကျွန်တော်တို့စားကြည့်မှပဲသိမှာပဲအရသာဆိုတာလူတွေလည်းကောင်းပဲကျွန်တော်တို့အခွင့်အလမ်းခွင့်ရေးဆိုတာလည်းဘလောက်ပဲကောင်းတယ်ပြောပြောကိုယ်တိုင်လှုပ်ကြည့်မှပဲကိုယ်တိုင်သိတာဖြစ်တယ်ကျွန်တော်ဆိုရင်လည်းကကိုယ်တိုင်အရင်ဆုံးအသင်းဝင်လိုက်တယ်အသင်းဝင်ပြီးွားတာနဲ့ကျွန်တော်လည်းပဲဒီစီးပွားရေးမှာဆိုရင်ပေါ့နော်ဘယ်လိုမျိုးလောက်ကန်ရမလဲ
จนเราเลยด่าไม่ตีหูตัวจงเลยไม่เชื่อเลยสุดรอที่มาส่วนอารมณ์ตีมีเรนนิสันนิตินันนี่จนเราเลยไล่ตัดเลยเพราะไม่ส่วนยารอโยมมาส่วนเลยภาษารีสตาร์ดได้สิเลยไล่กลุ่มมาส่วนเลยไปนิสันนิตินันนอสตาร์รีสตาร์เทรนนิ่งได้สิเลยจนเราอะไรมาหน้าทาวินหน้าทาวินปูบิโยดีซีวายปูบิยงจิมุชิลาเลยยงจิมุชิลาเลยคำมาส่วนจนเราเลยไปด่านิสาอารมณ์เนี่ยจนเราตัวเลือกเลยยาสิยาแรงกระดูดได้สิเลยไล่ไม่พี่พี่ตัลลิกรามไม่พี่ปอนอะไรกระดูดได้มาจนเราပြောမယ်ဖုန်းတလုံးရှိရုံနဲ့ကျွန်တော်တို့အလုပ်လုပ်ကင်လို့ရတာဖြစ်တယ်ကျွန်တော်ဆိုအယံဝမ်းသာတယ်ဒီအလုပ်ကိုတွေ့ရတာလေအဲ့တော့ကျွန်တော်ဟိုဒါပြောမယ်ဆိုရင်တော့ဒါပြောင်းလဲပေးနိုင်ခဲ့တာတော့ဘာလဲဆိုရင်ဒီစီးပွားရေးမှာကအတွေးခေါ်ကောင်းတွေလည်းသင်ပေးတယ်ပြောမယ်ဆိုအပြင်မှာဆိုရင်ကျွန်တော်တို့ဘာမှကျွန်တော်ဆိုမတွေးတက်ခဲ့ဘူးဘယ်လိုမျိုးမတွေးတက်ခဲ့ဘူးလဲဆိုရင်ဥပမာအပြင်ပြောမယ်ဆိုရင်ပေါ့နော်ကျွန်တော်တို့နောင်လာမဲ့9နှစ်လောက်ဆိုရင်ကျွန်တော်တို့ဘယ်လိုမျိုး plan တွေရှိလဲကျွန်တော်တော့အမှန်တိုင်းပြောမယ်ဆိုရင်အလုပ်တော့လုပ်တယ်ဒါပေမဲ့အိမ်မက်တွေရီမန်းချက်တွေရှိတယ်ဒါပေမဲ့ချွတ်ချွေပဲပုံမှန်လေးပဲပြောမယ်ဆိုရင်လေပုံမှန်လေးပဲအဲ့လိုမျိုးပဲရှိတယ်လေဒါပေမဲ့ဒီလိုမျိုး network marketing เนาะဒီစီးပွားရေးဒီ company မှာကြတော့သူကကျွန်တော်တို့ဘဝတွေကိုပြောင်းလဲဖို့အတွက်တင်ပြပေးတဲ့တကယ်ကို leadership သင်တန်းတွေလည်းရှိတယ်ဆိုတော့ကျွန်တော်အရန်ပုံမှာလည်းဘဝမှာမသိတဲ့အရာတွေတီးခွင့်ရခဲ့တာဖြစ်တဲ့အတွက်ကျွန်တော်ဆိုရင်ဒီ company မှာဆိုရင်ပေါ့နော်အရန်ပုံမှာလည်းဒါဝမ်းသာတယ်เนาะပြောမယ်ဆိုရင်ကျွန်တော်တော့လည်းဒါကောင်းမွန်တဲ့အခွင့်အလမ်းပဲเนาะပြောချင်ပါတယ်အဲ့တော့ဒီကနေ့မှနားထောင်နေတဲ့သူတိုင်းအတွက်ဆိုရင်လည်းပဲကျွန်တော်တို့ဒီကုမ္ပဏီအရဆိုရင်ကျွန်တော်တို့အတွက်တကယ်ကိုကောင်းမွန်တဲ့အခွင့်အလမ်းဖြစ်ပါတယ်။နောက်အဲ့တော့ကိုယ်မိတ်ဆက်ပေးတဲ့သူလည်းကျေးဇူးတင်လိုက်ပါ။ကျွန်တော်ဆိုရင်လည်းဒီကုမ္ပဏီမှာဆိုရင်ပေါ့နော်ကျွန်တော်ကိုမိတ်ဆက်ပေးတဲ့သူလည်းကျေးဇူးတင်တယ်လို့ကုမ္ပဏီကိုတည်ထောင်ပေးခဲ့တဲ့ကုမ္ပဏီပိုင်ရှင်တစ်ထင်းနှစ်ဦးလည်းကျွန်တော်အရင်ကျေးဇူးတင်တယ်။ဘာကြောင့်ကျေးဇူးတင်တာလဲဆိုကျွန်တော်ဆိုရင်လက်ရှိအလုပ်နဲ့တွဲလို့ရင်းနဲ့ကျွန်တော်ဝင်ငွေစပြီးရတယ်။နောက်ဘယ်လိုမျိုးဝင်ငွေရလဲဆိုရင်တော့တေးကြတဲ့ကျွန်တော်ဆိုထိုင်းနိုင်ငံမှာ10နှစ်ကျော်လုပ်ခဲ့တာဆိုရင်တခါမှလက်ရှိလုပ်လည်းမထွက်ဘဲနဲ့နော်9,000 ကျော်1,000ဝန်းကျင်เนาะအဲ့လိုမျိုးဝင်ငွေရတခါမှမရခဲ့ဘူးအပြင်မှာဒီထိုင်းနိုင်ငံမှာ10နှစ်ကျော်အလုပ်လုပ်ခဲ့ရမှာဒါပေမဲ့ဆက်စပ်စမောနဲ့တွေ့တဲ့ခါမှာကျွန်တော်ရရှိလာတယ်အိုးကျွန်တော်အယံဝမ်းသာတယ်ပြောမယ်ဆိုရင်တော့ online shopping သမားတွေမှာတော့မှပြောမယ်ဆိုရင်ပေါ့နော်ဒါလဲလဲကွက်ကွက်ရှိတဲ့သူတွေပဲပြောမယ်ဆိုရင်ဝင်ငွေရရှိတာဒါပေမဲ့ဒီမှာဆိုရင်ကျွန်တော်လိုမျိုးတိတ်ပြီးတော့လဲပြောမယ်ဆိုရင်ပေါ့နော်ဟို online shopping နေလဲမရောင်းတတ်ဘူးတခါမှလဲအတွေ့အကြုံလဲမရှိဘူးတိုးတော့လဲပဲကျွန်တော်လုံနိုင်တယ်ဆိုရင်တော့သိကြတယ်ကျွန်တော်အတွေ့အထဲမှာတခုရှိတာတခုကဒီစီးပွားရေးကလူတိုင်းနဲ့တင့်တော်ပါလားဆိုတော့ကျွန်တော်ပို့ပြီးတော့ပေါ့နော်ပြောရမယ်ဆိုရင်လုံရင်းလုံရင်းနဲ့ယုံကြည်မှုရှိလာတယ်အဲ့ဒီအချိန်မှာဆိုရင်ကျွန်တော်လဲဆက်ပြီးလုပ်တယ်ကျွန်တော်လဲပြောမယ်ဆိုရင်နေစားလုံးမှာဆိုကျွန်တော်မနက်9နာရီရနေညနေ8နာရီအထိကျွန်တော်အလုပ်လုပ်ရတယ်ကျွန်တော်လုပ်တာဆိုရင်ဒါချုံပလီမှာကျွန်တော်အရင်တော့နေတယ်အဲ့လိုမျိုးလုံရင်းနဲ့မှာပဲကျွန်တော်ဆိုတွဲလို့ရတယ်ဘယ်လိုမျိုးလဲဆိုရင်တော့ကျွန်တော်ညာပိုင်းစီစဉ်နေမှာ9နာရီရနေ8နာရီ8နာရီရနေ10နာရီကျော်10နာရီခွဲ17နာရီဝန်းကျင်ဒီပေါ့နော်အဲ့မှာဆိုကျွန်တော်ကလူတွေတော့ပုံမှန်နားထောင်နေနားထောင်နေတဲ့မှာပဲတငယ်ချင်းတွေမျှဝင်နေကိုလည်းနားထောင်နေကိုတငယ်ချင်းတွေလည်းတွင်းပြတယ်အဲ့လိုမျိုးနဲ့ကိုတငယ်ချင်းတွေထဲမှာအခွင့်အလမ်းမြင်တဲ့သူတွေကလည်းစီးပွားဝင်ရောက်လုပ်တဲ့သူရှိသလိုအခွင့်အလမ်းပြောရမယ်ဆိုရင်မြင်ပြီးတော့ယုံလာတဲ့သူတွေဆိုရင်လည်းပဲကျွန်တော်ဆိုရင်တနင်္ဂနွေနေ့တစ်ရက်ယုံမှာသွားပြီးတော့လေ့လာတယ်ထွေးလာကောင်းမဲ့သင်တန်းတွေဆိုရင်လည်းပဲကျွန်တော်အဆက်မပြတ်ကျွန်တော်တိုင်ရင်တိုင်နေမှာပဲနောက်ထပ်စေပါဟမ်ဒီကုမ္ပဏီမှာဆိုရင်တော့ပြောမယ်ဆိုရင်နောက်ထပ်ဝင်ငွေတွေလည်းဆက်ရရှိလာပြန်တယ်အဲ့တော့ကျွန်တော်ပုံပြီးယုံကြည်တာတခုကကျွန်တော်လက်ရှိလုံနေတဲ့နေစားလက္ခဏာအလုပ်မှာကတော့ကျွန်တော်တလမှာဆိုရင်ပေါ့နော်ဒါ 14,000 ဘတ်ဝင်းကျင်အဲဒါပေမဲ့ဆက်စပ်စမောကုမ္ပဏီမှာစေးပါရာထူးရတဲ့အခါမှာဆိုရတော့ 2,000 ဘတ်ဝင်းကျင်ကျွန်တော်ရအုပ်ကျွန်တော်အယံဝမ်းသာတယ်တခါမှလည်းဆက်စပ်စမောကုမ္ပဏီနဲ့မတွေ့ကြရဆိုရတော့ကျွန်တော်အခွင့်အလမ်းတွေကျွန်တော်မတွေ့ခဲ့ဘူးလေဒါပေမဲ့ဒီမှာဆိုရတော့တကယ်ပေးတယ်အဲ့တော့ကျွန်တော်အားလုံးကိုဒီနေ့မှာပြောစီခြင်းပါတယ်အဲ့ဒါကဘာလဲဆိုရင်တကယ်ပေးတာတော့ဟုတ်တယ်ကျွန်တော်တို့တကယ်မလုပ်ဘဲနဲ့တကယ်ရရှိပါမလားမရရှိနိုင်ဘူးเนาะကျွန်တော်ဆိုရင်တော့အဲ့တော့ပြောချင်တာကတော့ဒီကနေ့မှာဆိုရင်ပေါ့เนาะဒါရောက်မြဝေပြီးတယ်ဆိုတာလည်းပဲဒါကျွန်တော်ကပြောမယ်ဆိုအရှိရှိတိုင်းပဲเนาะဒီကနေ့မှာဆိုရင်အားလုံးကိုလည်းပြောချင်ပါဒီကုမ္ပဏီမှာဆိုရင်ဈေးကွက်ပလန်တကယ်ကိုကျွန်တော်တို့တော့လက်ရှိအလုပ်လည်းမထွက်ဖ ೇನೆ လုပ်ဖို့ရတဲ့အခွင့်အရေးဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဆိုရင်ဒီဆက်ဆက်စမောကုမ္ပဏီမှာဆိုရင်ပေါ့เนาะဒါကုမ္ပဏီပိုင်ရှင်အရန်ကျေးဇူးတင်တယ်ဆက်ဆက်စမောကုမ္ပဏီကပတ်စံရတိုင်းကျွန်တော်ဆိုရင်အရန်ကျေးဇူးတင်တယ်နော်နောက်ပြောလို့ရှိရင်လည်းပဲပတ်စံရမှကျေးဇူးတင်တာမဟုတ်ကျွန်တော်တို့ဒီလိုမျိုးအခွင့်အလမ်းနေကျွန်တော်တယောက်တည်းရတာမဟုတ်တဲ့အတွက်ပြောမယ်ဆိုရင် network ထဲမှာဆိုရင်လည်းပေါ့နော်ပြောမယ်ဆိုရင်ဝင်ငွေရရှိတဲ့သူလည်းအများကြီးလည်းရှိတယ်နောက်ပြောလို့ရှိရင်လည်းပဲဒီဆက်ဆက်စမောကုမ္ပဏီမှာဆိုရင်ဘဝပြောင်းလဲသွားတဲ့ဆရာကိုမင်းကျော်ဦးတို့ဆရာကိုဆန်းမင်းတို့ဆရာမမဆူလန်တို့သူတို့တွေဆိုရင်လည်းပဲနေစားအိမ်ဖော်လို့လုပ်တယ်တချို့တွေဆိုရင်လည်းပဲလောပဖော်လုပ်တယ်တချို့တွေဆိုရင်လည်းပဲစားတောက်ဆိုင်မှာနော်အလုပ်လုပ်တယ်အဲ့လိုမျိုးသူတွေဆိုရင်လည်းပဲဒီကုမ္ပဏီမှာအခုဆိုရင်အောင်မြင်တဲ့လုပ်ငန်းရှင်ကြီးတွေဖြစ်နေခဲ့ပါပြီလားစဉ်ပတ်ငွေဆိုရင်လည်းပဲသိင်္ဂနသံဃာနဲ့ရရှိနေခဲ့တဲ့သူတွေလည်းဖြစ်နေခဲ့ပါပြီဆိုတော့ကျွန်တော်တို့ဒီစီးပွားရေးအရဆိုရင်တကယ်ကိုစစ်မှန်တဲ့ကုမ္ပဏီဖြစ်ပါတယ်အ
แต่จะไม่ใช่จะเอายุ่ยเชื่อมคุณเอาลูกกันเกี่ยวอะไรหรอที่กองนี้มาสิมโนจะเอารู้ตัวย้อนมาสิลูกจีเนียดิกองลงปีไหนเนี่ยเราวิ่งเลยไหมจะเอาวิ่งเอาลูกกันเกี่ยวอยู่จะการอดีสัสสมองกองนี้มาสิจะเอารู้และชีอะไรเลยมาทั่วไปเนี่ยจะเอารู้ตัววิ่งวิ่งยาชีไหนเนี่ยย้อนมาสิมโนโอ้ช่วยจ่อเราหมดสิงจ่ออ่าอะไรเนี่ยสิงเนี่ยช่วยเนี่ยมาดูเลยเนาะไอ้เราสิงอะไรจ้าช่วยทับบุญตามมือชีเลยไอ้เราสัสสมองกองเนี่ยจะเกี่ยวสิงสิงจ่อไหมเนาะสิงจ้อจ้อด้วยวิสุยาเราเกี่ยวกับย้อนมาสู่มิลเลียนามอบิลเลียนเอชีวาเลยเนาะเอลล์มิวสุดๆที่กูนี่มาสู่จันทร์เราได้เกี่ยวกับนวากูยาวใครมาสู่ที่สาวพี่อ๋อเอาเนี่ยนวากูเราเชื่อแต่ในปอนด์เกี่ยวกับว่าเราได้ก้าวมือเนี่ยนวากูที่สาวพี่ว่าเราเชื่อเราเชื่อแต่ว่าวิสุยดีนวาปัญชีอ่ะอารมณ์ว่าสุยอ่ะคนละคนยี่ที่กูนี่มาย่าสินายน่ะที่บ้านเลยเอลล์โลกสองยามเอียกันเราเลือกอยู่เชื่อหรือเปล่าเราจะนอนยืดเชื่อวิวยังลูกไก่น่ารอดีกว่านี่มาเอขึ้นแล้วนี่ย้ายจีบีทาร์เร่เราวิ่งเลยเว้ยลู่ไรด้วยพี่ตาพี่เด็ดด้วยจะนอนนี่เนี่ยส่วนเลยลู่ไรผมเหงาอีกคนยาร์เร่เราวิ่งเลยเว้ยจะนอนเลยเว้ยและชิมาส่วนเลยเว้ยซัสซัสโมกุนี่มาปีเด้ยาตียาไทยเด้นอบย้อมเมื่อส่วนวิ่งวิ่งดียาทุเลจะนอนยาชีเด้อะปีมาดูชิ้นนี้จะนอนลูกเฮราส่วนยาร้อวิ่งวิ่งดีแต่ข้ามาย้อมเมื่อส่วนบ่เนาะโอ้จูด้าจูด้าตลอดเลยไม่ยาชีไหนเดือดย้อมเมื่อส่วนโอ้เซลล์ชามุสวาเลยไม่ชิวเราวิ่งเลยไปยาทุเรศวะเลยแต่ข้ามมาไม่จาวูบ้านเราเลยตัวท้ายในงานมาส่วนยาเราจะเราใส่ยาลงมายาทุเรศวะปีเดียวส่วนชิลละไม่ใช่เปล่าลูอันยาสุลูยังเตยามาส่วนนี้แต่พี่ว่าไม่ส่วนบอกเราใส่ยาลงมาส่วนยาเราทำมาพี่ไหนเนี่ยยาไปบ้านเราเลยส่วนอันเปลี่ยนลงนี่มาลงตัวยาทุส่วนเลยไปแต่มันนี่จะเส้นเราไปไม่พูดละแต่ไม่สนุกมาส่วนยาเราอันนี้เราจะเราอ่ะเส้นเส้นชิลเลยเนาะอเซนซีไรเอทไดมอนด์ดีชีเดแต่อย่างมุสิดีกอมนี่มาส่วนย่าတော့ကောင်းမွန်တဲ့ခွင့်လန်းခွင့်ရည်တွေအများကြီးပေးရတာဖြစ်တဲ့တော့ကျွန်တော်တို့အတွက်တကယ်ကိုသိတော့ပါတယ်လို့ကျွန်တော်ပြောချင်ပါတယ်เนาะဒါကြောင့်မလို့ကျွန်တော်ရွေးချယ်ခဲ့တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ဒီကနေ့မှာဆိုရင်ရတော့ကျွန်တော်အနေနဲ့ဆိုရင်ဒီ success small company မှာเนาะရွေးချယ်ပြီးတော့လူတိုင်းစတင်ပြီးတော့လုပ်မဲ့သူတိုင်းအတွက်လုံဆောင်ရမယ့် niche စနစ်လေးတွေကိုကျွန်တော်အနေငယ်လောက်မျှဝေပေးသွားချင်ပါတယ်ဟုတ်ပါပြီကျွန်တော်အခုဆိုရင်လည်းပဲ success small company မှာဆိုရင်ဒါရာထူးတွေဝင်ငွေတွေရရှိပြီးတော့เนาะပြောရမယ်ဆိုလက်ရှိမှာဆိုလဲကျွန်တော်လက်ရှိနေစားအလုပ်တွေလည်းမလုပ်တော့ဘူးပြောမယ်ဆိုဒီကုန်မှာမတရားကတော့ကျွန်တော်ဝင်ရောက်လုပ်ကင်တယ်အဲ့တော့ဘယ်လိုမျိုးစတင်ပြီးတော့ကျွန်တော်တို့ခိုင်မာစွာကျွန်တော်ဝင်ရောက်ပြီးတော့ပေါ့เนาะဒီစနစ်မှန်ကန်စာစတင်လဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေငယ်လောက်ညှောက်ဝေပြီးသွားခြင်းပါလေအဲ့ဒါဘာလဲဆိုရင်တော့ကျွန်တော်လုပ်ကင်ခဲ့တယ်လို့မျိုးပေါ့အဲ့တော့ဒီကနေ့မှာဆိုရင်တယောက်နဲ့တယောက်ကတော့မတူညီကြပါဘူးเนาะတယောက်နဲ့တယောက်နဲ့ဆိုရင်ဘယ်လိုမျိုးမတူညီလဲဆိုရင်တချို့ကအညာဖက်အလုတ်စင်းတဲ့သူရှိမယ်တချို့ကနေ့လေပိုင်းပြောမယ်ဆိုရင်ဒါမနက်ဖက်အလုတ်စင်းတဲ့သူရှိတယ်အဲ့တော့ဘာပဲဖြစ်ပါကျွန်တော်တို့ဒီကုမ္ပဏီမှာဝင်ငွေလိုချင်နေဆိုရင်အရင်ဆုံးမိမိကအသင်းဝင်ရမယ်နံပါတ်1နံပါတ်2ကဘာလုပ်ရမလဲနံပါတ်1ကကျွန်တော်တို့ရှယ်ယာပိုက်ရမယ်နော်နံပါတ်2ကကျတော့ကျွန်တော်တို့ရှယ်ယာနှမျိုးနှစားမှာကြိုက်တာယူချေရမယ်ပြောမယ်ဆိုရင်ကျွန်တော်တို့ DIY လုပ်မယ်ဆိုရင်ဒါလည်းလုပ်ရမှာလေနော်နံပါတ်3မှာဆိုရင်ကျွန်တော်တို့ကစက်တမော project တွေကိုကျွန်တော်တို့တုံးထွက်ရမှာနော်လာစင်အမ်ပြောမယ်ဆိုရင်3ဆွဲရမယ်ဒီ3ခုလောက်နိုင်ကျွန်တော်တို့စီးပွားရေးလုပ်လို့ရပါပြီခင်ဗျာနော်ကျွန်တော်လည်းပဲဒီလောက်ပဲလုပ်ခဲ့တာဖြစ်ပါတယ်အဲ့တော့အားလုံးပဲလုပ်နိုင်ကြမယ်လို့ကျွန်တော်ယုံကြည်တယ်နော်ကျွန်တော်မိုက်တော့မဖွင့်ခိုင်းတော့ပါဘူးအဓိကတော့ပြောမယ်ဆိုရင်ဒါလှုပ်ဆောင်ရမယ့်အရာဒါ3ခုရှိမယ်နော်အဲ့တော့အဲ့ဒီ3ခုမှာဆိုရင်ဒါပထမပိုင်းလုပ်ရမယ်အဲ့တော့အဲ့လိုမျိုးလုပ်ပြီးွားပြီဆိုရင်ကျွန်တော်တို့ကဘာဆက်လုပ်ရမလဲလုပ်ရမယ့်ဟာတော့မိမိကိုယ်ကိုမိမိပြန်ပြီးတော့မေးရမယ့်အရာပေါ့နော်ကျွန်တော်တို့ဘယ်အချိန်ဒီမှာအလုပ်နားလဲအဲ့ဒီနားတဲ့အချိန်ဒီမှာကျွန်တော်တို့ကဒီစီးပွားရေးဒီအလုပ်ကိုကျွန်တော်တို့အစားထိုးရမှာဖြစ်ပါတယ်။ဥပမာပဲပြောရမယ်ဆိုရင်မနက်၈နာရီကနေညနေအဲမနက်၈နာရီကနေညနေ၅နာရီထိအလုပ်လုပ်တဲ့သူဆိုရင်လည်းပဲကြံတဲ့ညပိုင်းချိန်လေးတွေမှာကျွန်တော်တို့ကအစားထိုးလို့ရတယ်။ကျွန်တော်တို့ဘယ်လိုဆက်လုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပေါ့နော်။အစားထိုးလို့ရတယ်။နောက်ပြီးလည်းပဲဒီကုမ္ပဏီမှာဆိုရင်ပေါ့နော်သူပြောထားတဲ့အတိုင်းပဲကျွန်တော်တင်တန်းနေအဆက်မပြတ်ဒါတက်ရမယ်။အဲ့လိုမျိုးတက်ရင်နဲ့ပြောရမယ်ဆိုရင်ဒီစီးပွားရေးမှာဆိုရင်ပေါ့နော်ဒါမိမိမှာဆိုရင်တင်ယူမယ်တင်ယူရင်းတင်ယူနေမှာပဲကျွန်တော်တို့တွေကနားလည်သဘောပေါက်လာမယ်လေတေချာတာတခုကတော့ကျွန်တော်ဒီနေ့မှာမျှဝေပြီးနေတာတော့ဒါလူတိုင်းကတော့ပြောမယ်ဆိုရင်ရီပြီးတော့နားထောင်နေသူလည်းရှိမယ်เนาะပြောမယ်ဆိုရင်ကင်မရာပိတ်ပြီးတော့နားထောင်နေသူလည်းရှိမယ်ဘာပဲဖြစ်ပါဒီနေ့မှာဆိုရင်တေချာတယ်ကျွန်တော်တို့နားထောင်တာတော့ဟုတ်တယ်เนาะနားထောင်တာတော့ဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ဟို DC ဘွားရေးမှာကျွန်တော်တို့နားထောင်ယူနေကျွန်တော်တို့နားမလည်နိုင်ဘူးကျွန်တော်ပြောတာဒီနေ့မှာအနေငယ်လောက်ရှုပ်နေလဲပဲတေချာလေးနားထောင်ပေးစီကြပါเนาะကျွန်တော်ကလည်းဟိုပြောမယ်ဆိုရင်တေချာလေးနားထောင်လို့ရှုပ်အောင်လည်းပြောနေโอเคအဲ့တော့ဘာအကြောင်းကျွန်တော်တို့ဟိုနားထောင်ရင်လဲနားမလည်နိုင်လဲဆိုဥပမာအားဖြင့်ပြောရမယ်ဆိုရင်ကျွန်တော်တို့ DC ဘွားကြီးကကျွန်တော်တို့ရဲ့ဘွားတစ်ခုလုံးပြောင်းလဲပေးနိုင်တဲ့အလုပ်ဖြစ်တာဖြစ်တဲ့အတွက်
ကျွန်တော်တို့နေစားလက္ခဏာစာလုံးမှာတော့မှကျွန်တော်တခါလေးမှာကျွန်တော်တို့ပထမအဦးဆုံးလုံးမယ်ဆိုရင်ကျွန်တော်တို့မလုတ်တတ်ဘူးလေဒါပေမဲ့အဲ့ဒီလုံးမှာဆိုကျွန်တော်တို့ဘဝအောင်ပြောင်းလဲပေးနိုင်ဘူးဘာကြောင့်လဲကျွန်တော်တို့ကြိုးစားရင်ကြိုးစားတော့လည်းဝင်ဝင်မရရှိနိုင်ဘူးလေဒါပေမဲ့ဒီလုံးမှာတော့ကျွန်တော်တို့ဒါနိုင်ငံတကာနဲ့ရှင်ပြီးတော့လုပ်လို့ရတဲ့အလုပ်ဖြစ်တာဖြစ်တဲ့တော့ဒီလုပ်ကိုကျွန်တော်တို့နားထောင်ရုံနဲ့တစ်ခါနားထောင်ရုံနဲ့နှစ်ခါနားထောင်ရုံနဲ့နားလည်ပါမလားနားမလည်နိုင်ဘူးဒါကြောင့်မို့လို့ကျွန်တော်တို့ကပုံမှန်လေးနော်ပုံမှန်လေးကျွန်တော်တို့ကနားထောင်သင့်တယ်လို့နောက်ကွာလို့ရှိရင်လည်းပဲပေါ့နော်ကျွန်တော်တို့ကနားထောင်ရုံနဲ့မကောက်ရုံးကိုလည်းလာသင့်ပါတယ်အဲတချို့တွေဆိုရင်ဖုန်းထဲမှာတော့နားထောင်တယ်လေရုံးကိုမလာရင်ကျွန်တော်တို့တည်တည်ချာချာလေးနားမလည်နိုင်ဘူးဘာကြောင့်လဲဆိုရင်ကျွန်တော်လက်တွေ့မြင်မှပဲကျွန်တော်တို့ခွန်အားရှိမယ်လေကျွန်တော်ဆိုရင်တော့ဒါကြောင့်မပြောချင်တယ်သင်တန်းနေကိုလည်းတက်စီချင်တယ်ရုံးမှာဆိုရင်ဗုဒ္ဓဟူးနေ့သင်တန်းရှိတယ်နောက်ပြီးလည်းပဲဒီတနင်္ဂနွေနေ့သင်တန်းရှိတယ်အဲ့ဒီသင်တန်းတွေမှာကျွန်တော်တို့လာတက်မယ်ဆိုရင်လည်းပဲတေးကြတယ်အခမဲ့ free ပဲအပြင်မှာဆိုရင်ကျွန်တော်တို့စီးပွားရေးတခုလုပ်ဖို့အတွက်အခမဲ့သင်တန်းဆိုတာမရှိတိုင်တယ်လို့နောက်ပြီးရင်ဘယ်သင်တန်းမဆိုတက်မယ်ဆိုရင်အဖို့ခပေးရတယ်ပြောမယ်ဆိုရင်သင်တန်းကြီးဘလောက်ပေးရတယ်ဒါပေမဲ့ဒီမှာတော့ပေးစရာမလိုဘူးအဲ့တော့ဒီသင်တန်းတွေကိုမိမိမှာတက်ချင်းအဖြစ်လည်းပဲကျွန်တော်တို့ဒီဆက်ဆက်စမောအခွင့်အလမ်းပေါ့နော်ဒါကျွန်တော်တို့လူတိုင်းမှာဆိုရင်ဒါအဆင်ပြေနိုင်ပါတယ်နော်လူတိုင်းမှာဆိုရင်လည်းဒါလွယ်လွယ်ကူကူနဲ့အောင်မြင်မှုကိုရရှိနိုင်မှာဖြစ်ပါတယ်နော်အဲ့တော့ဒီမှာဆိုရင်ပေါ့နော်ကျွန်တော်တို့ဒါဒီနေ့မှာပထမအဦးဆုံးအနေနဲ့နားထောင်နေတူဆိုရင်လည်းပဲကျွန်တော်တို့ညာပိုင်းနေမှာဆိုရင်အစီအစဉ်တွေရှိတယ်အဲ့တော့လုံဆောင်မယ့်ရာကကိုယ့်ရဲ့နားတဲ့အချိန်တွေမှာအစီအစဉ်တွေကိုဘယ်လို join ရမလဲဆိုတော့ကိုကတိထားရမယ်နောက်ပြီးရင်ကိုယ့်ရဲ့ mix ဆက်ပေးတဲ့တူကိုကိုကချိတ်ဆက်ပြီးတော့အမြဲတမ်းလေးပေါ့နော်ကိုကစာပို့တည်ပဲဖြစ်စေအဲ mix ဆက်တဲ့တူကလည်းကိုယ့်ရဲ့ mix ဆက်တဲ့တငယ်ချင်းကိုပုံမှန်လေးပေါ့နော်ဒီဂရုတွေထဲမှာပါဝင်ပူပေါင်းဖို့အတွက်ပြောမယ်ဆိုရင်နားထောင်တည်ဖို့အတွက်ပေါ့နော်နားထောင်မှာပဲကျွန်တော်များများနားလည်မယ်လေနားလည်ရင်လည်းမကောက်ကျွန်တော်ရုံးကိုလာပြီးလေ့လာမယ်ဆိုပုံပြီးအခွင့်အလမ်းမြင်တာပေါ့မဟုတ်ဘူးလားအဲ့တော့ကျွန်တော်ဆိုရင်လည်းပဲအဲ့ဒီထုံနေလောက်ကောင်းမယ်ကျွန်တော်ဆိုရင်လည်းရုံးသွားတယ်တနင်္ဂနွေနေ့တည့်ရမှာဆိုရင်ပုံမှန်လေးပဲဘာလို့မှမရှိတာကျွန်တော်တို့ဝင်ဝင်များများလိုချင်တယ်ဘဝပြောင်းလဲချင်တယ်လို့ပြောပြီးဘာမှလည်းကျွန်တော်တို့မလုပ်ဘူးဆိုရင်ဘာမှရရှိလာမှာမဟုတ်ပါဘူးနော်အဲ့တော့အဓိကကတော့ကျွန်တော်တို့ဟိုဒီမှာဆိုရင်တော့ကုမ္ပဏီလည်းကောင်းနေပြီခိုင်မာမှုလည်းရှိနေပြီအောင်မြင်တဲ့သူလည်းအများကြီးပဲရှိနေပြီအဲ့တော့အဓိကလိုအပ်ချက်ကတော့မိမိကိုယ်ကိုမိမိပြုပြင်ပြောင်းလဲခြင်းနဲ့စိတ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါဒီဂရုမှာဆိုရင်ပေါ့နော်လှုပ်ဆောင်မယ့်အရာအားလုံးမှာဆိုရင်ဒါကျွန်တော်လှုပ်တာလည်းပဲခုနည်းလကောင်းပဲကျွန်တော်ဆိုရင်တော့ဂရုတွေထဲမှာဝင်နေအမြဲတမ်းနားထောင်နေပြောလို့ရှိရင်လည်းပဲတနင်းကိုနေနေပဲဖြစ်ဖြစ်ပုံထူးနေပဲဖြစ်ဖြစ်ပေါ့နော်ဒါသင်တန်းနေကိုကျွန်တော်ဆိုရင်လည်းဒါတက်နိုင်အောင်ကြိုးစားတယ်အပြင်မှာသွားပြီးကြီးကြီးတယ်အောင်မြင်တဲ့သူကဘယ်လိုမျိုးလဲဒီကြတော့တော့ကျွန်တော်တို့တစ်ခါမှမမြင်ဘူးပဲနဲ့ပြောမယ်ဆိုရင်မယုံကြည်နေလို့မရဘူးလေတခါလေးမှကျွန်တော်တို့ဒါအထင်အမြင်ဆိုတာကလည်းလွဲရင်လည်းလွဲနိုင်တယ်လေဥပမာပြောမယ်ဆိုရင်ဟိုတရေကြောက်တဲ့သူတွေဆိုရင်ဥပမာအာညာပတ်ကြီးမှာအိမ်နောက်မှာလှုပ်လှုပ်ကြီးနဲ့တရေအဲ့လိုမျိုးတည်နေခဲ့မယ်သို့တော်လည်းပဲမနက်မိုးလေးတဲ့အခါသွားကြည့်တဲ့အခါမှာဆိုရင်အဲ့ဒီလှုပ်နေတဲ့ဟိုပြောမယ်ဆိုရင်တရေကြီးလို့ထင်ရတဲ့ဟာဒါတိတ်ကိုင်းချောင်ကြီးလည်းဖြစ်လေဖြစ်နေနိုင်တယ်လေအဲ့တော့ကျွန်တော်အထင်အမြင်လေးကမတူညီနိုင်ဘူးအဲ့တော့အခုလည်းဒီတိုင်းပဲကျွန်တော်တို့ဟုတ်တယ်အောင်မြင်မှုရှိနေတော့ဟုတ်တယ်ဗျာညကျွန်တော်တို့ရုံးမှလည်းသွားမကြည့်ဘူးဆိုရင်တေးကြတယ်ဖုန်းထဲမှာပဲဆိုရင်ကျွန်တော်တို့ပြောမယ်ဆိုရင်တေးချလေးမသိနိုင်ဘူးလေဒါကြောင့်မို့ဆိုရင်ကတော့ဟုတ်လားမဟုတ်လားရုံးကိုလည်းလာကြည့်စီခြင်းနဲ့ကုမ္ပဏီမှာခိုင်မာမှုရှိလားမရှိလားနောက်ပြီးပေါ့နော်ပစ္စည်း product တွေလည်းကောင်းလာတော့ဟုတ်တယ်တချို့ဆိုရှိတယ်လေပစ္စည်းကောင်းတယ်ပစ္စည်းကောင်းတယ်တခါမှပစ္စည်းလည်းမသုံးဘူးအဲ့ဆိုရင်သိနိုင်ပါမလားမသိနိုင်ဘူးနော်အဲ့တော့ပစ္စည်းတွေလည်းသုံးကြည့်ဖို့လိုအပ်တယ်ပစ္စည်းတွေမှာဆိုရင်လည်းပဲဒီကုမ္ပဏီမှာဆိုကျွန်တော်တို့ဈေးဝယ်ရင်းနဲ့ကျွန်တော်တို့ကတော့ပြောမယ်ဆိုရင်စီဝိုင်းလို့လို့ရတဲ့အခွင့်အရေးဖြစ်ပါတယ်ဒီကနေ့မှာဆိုရင်ကျွန်တော်ပြောပြပေးချင်တာဆက်ဆက်စုံစီဝိုင်းရေးကတရဝင်စီဝိုင်းဖြစ်တာဖြစ်တဲ့တော့ကျွန်တော်တို့အစပိုင်းမှာဆိုရင်အသင်းဝင်ရတယ်အသင်းဝင်ပြီးွားနဲ့ကျွန်တော်တို့ share ရတွေပဲဝင်ရတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကပြောမယ်ဆိုရင်ပေါ့နော်အရန်ကောင်းမွန်တယ်ဘာကြောင့်လဲဆိုရင်ကျွန်တော်မှတ်ပုံတင်လိုက်တယ်လို့မျိုးပဲအပြင်မှာတလားမှာ1000ကျော်လောက်ရမယ်လို့မှာတော့မှကျွန်တော်မှတ်ပုံတင်ရတယ်မှတ်ပုံတင် passport လောက်ရတယ်မဟုတ်ဘူးလား passport လောက်ရတယ်အဲ့မှာတော့မှဘာမှလည်းပြန်မရဘူးဒါပေမဲ့ဒီမှာကျွန်တော်မှတ်ပုံတင်မယ်ဒီမှာကျွန်တော်တို့ဒါ share ဝင်မယ်ဆိုရင်တော့ကျွန်တော်ပစ္စည်းတွေလည်းပြန်ရတယ်ကိုယ့်ရဲ့ကျန်းမာရေးလည်းကောင်းမွန်လာစေမှာဖြစ်ပါတယ်เนาะအဲ့တော့ဒီကနေ့မှာဆိုရင်တော့ဒါဆိုရင်ဒါကျွန်တော်မျှဝေပေးခြင်းနဲ့เนาะကျွန်တော်လှုပ်ဆောင်ရမယ့်အခြေခံเนาะလူ widetilde များအားလုံးအတွက်ဖြစ်ပါတယ်เนาะနောက်ပြီးရတော့ဒီ company မှာဆိုရင်ကျွန်တော်တို့အတွက်အထူးပုံမှာကောင်းမွန်တဲ့เนาะပြောမယ်ဆိုရင်ဒါအခွင့်အရေးခွင့်လမ်းတွေလည်းရှိသေးတယ်အဲ့ဒါပါလဲဆိုရင်ကျွန်တော်တို့ပုံမှန်ဆိုရင်နော်ပုံမှန်ဆိုရင်ကျွန်တော်တို့တွေအကုန်လုံးကတနင်္ဂနွေနေ့တွေပဲဖြစ်ဖြစ်တခြားဟိုနေ့နေပဲဖြစ်ဖြစ်ပေါ့နော်လက်ရှိအလုပ်လုပ်ပြီးွားလို့ရှိရင်ကျွန်တော်ဘာမှမလုပ်တော့ဘူး
လက်ရှိအလုပ်ဥမာဖြစ်ပြောစက်ရုံပဲဖြစ်ဖြစ်အိမ်လုပ်ပဲဖြစ်လုပ်ရလို့ရှင်ဘာမှမလုပ်တော့ဖုန်းလေးပဲနှိမ့်နှိမ့်တခြားရရှောက်လုပ်တယ်အဲ့ဒါတွေလောက်တာဆိုရင်ကျွန်တော်တို့အတွက်ဘာပြောင်းလဲမှုရှိလို့လဲတော်သိနေမဟုတ်ဘူးလားတချို့ဆိုလည်းပဲဒီလိုမျိုးအချိန်တွေမှာဆိုရင်အာဝင်လာတာဆိုရင်ငါတို့ဘာမှပြောမယ်စိမ်ပေါ့နော်ဟိုဟိုအချိန်ကုန်တယ်အဲ့လိုမျိုးပဲတွေးတဲ့သူလည်းရှိတယ်လေဒါပေမဲ့ကျွန်တော်ပြောချင်တာတစ်ခုကဘယ်ရမှာစုပေါ့နော်တစ်ခုတည်းကိုဒီဇိုင်းမမလုပ်ရင်ကောင်းတယ်ဒီဇိုင်းမမဒီဇိုင်းမမလုပ်တဲ့သူအရင်ကောင်းတယ်ဘာကြောင့်ကျွန်တော်ဒီလိုပြောရလဲဆိုရင်ကျွန်တော်တို့ရဲ့ဒါခေါင်းဆောင်အဲဆရာကိုစောကြည့်ဖောင်နော်ဒိုင်းမွန်ကိုစောကြည့်ဖောင်ပြောတဲ့စကားတုံးကျွန်တော်ဒီအရင်ကြိုက်တယ်နော်အခုချိန်လဲကျွန်တော်မှတ်ထားတယ်အဲ့ဒါဘာလဲဆိုရင်ဟိုဘလော့စ်လီရတဲ့သူကတိုင်းတက်တယ်လေတိုင်းကျွမ်းကျင်တယ်တိုင်းကျွမ်းကျင်တဲ့အခါမှာဆိုရင်ねဒါပေမဲ့ तू ကဟိုသူ့ကိုစိန်ခေါ်တဲ့သူလည်းအများကြီးရှိတယ်လေအများကြီးရှိတာဖြစ်တဲ့အတွက်ဘလော့စ်လီရသူဘာပြောလဲဆိုရင်ဟိုတိုင်းပေါင်းစုံတက်တဲ့သူ तू မကြောက်ဘူးတဲ့ဒါပေမဲ့တကွက်သေးကိုလေ့ကျင့်ပြီးတော့အများနဲ့လေ့ကျင့်ပြီးတော့လာပြိုင်မဲ့သူတွေကိုတော့သူနဲ့လာရှင်မယ်ပေါ့နော်သူနဲ့လာပြီးတော့ပြိုင်ပြီးတော့ဟိုပြောမယ်ဆိုရင် fighting play မယ်ပေါ့အဲ fight မယ်ဆိုရင် तू ကတကွက်သေးလေ့ကျင့်တဲ့သူကိုကြောက်တယ်တဲ့ဟိုတိုင်းကွက်ဒီတိုင်းကွက်အဲ့လိုမျိုးတိုင်းကွက်အများကြီးတက်တဲ့သူ तू မကြောက်ဘူးတဲ့အဲ့တော့ဒါတော့ပြောမယ်ဆိုရင်ကဘာကျော်ဘလော့စ်လီအဲအဲ့လိုမျိုးပေါ့နော်လာဘလော့စ်လီပြောတဲ့အရာလေးကိုဆရာကိုစောကြည့်ပါအောင်တခါမျှဝေဘူးလားကြားဘူးလေဆိုတော့အခုလည်းဒီတိုင်းပဲကျွန်တော်တို့အပြင်လောကမှာလူတွေဆိုရင်ဟိုပါဆိုလဲလှုပ်တက်တယ်ဒီဟာဆိုလဲလှုပ်တက်တယ်မဟုတ်ဘူးလားကျွန်တော်ဆိုရင်တော့တခြားဘာမှမလှုပ်တက်ဘူးပြောရမယ်ဆိုရင်တခြားဘာမှမလှုပ်တက်ဘူးဆိုတာတော့ပြောရမယ်ဆိုရင်ဟိုထမင်းဆိုင်ရီတောက်ကတော့လွန်းတော့တက်တာပေါ့နော်အဲ့လိုမျိုးပြောတော့ပြောမယ်တချို့တွေကတမျိုးတွေးမှာဖြစ်တယ်เนาะအဲ့တော့ဒါပေမဲ့ကျွန်တော်ပြောချင်တာတခုက success small မှာဆိုရင်အများကြီးကြွန့်ကျင်စရာမလိုဘူးนี้สนิทปูปองตัดยามเอ้ยไอ้เฉิงนี้ดิโกดีกรุมาลาเฉิงไปเมนาวเปี้ยไลน์กรุดิมาญาไรญาไรมาตีอยู่เมเล่ลาเมดังออกตัดยามไปนาวเปี้ยโกอ่ะเปลี่ยนเลยพี่แล้วแชร์ริงหลุดตัดยามเอุมาไปบอกมาเลยส่วนก้าวหมุนในยาโกอ่ะอเปียนมาส่วนแล้วเปียวๆနေจาไปหมอบูนะอเปียนมาส่วนแล้วเวโกอ่ะปะสันไม่ย่ายนาวเปียวๆพี่ทาเวตะชู่ส่วนโอุมาตะชู่แมงกลีดิส่วนจนเราเหนียบุเดเลยโกอ่ะญัตนาติสี3ก้าวเลยส่วนกูญัตนาติสีกูตังไงจีนไลน์เปียวปะดาเลยကျွန်တော်တချို့ TikTok တွေမှာဆိုကျွန်တော်တွေ့တယ်လေပတ်စံရတာလည်းမဟုတ်ကြောညာနေတဲ့တစ်ခွေတစ်သက်ရှိတယ်ဆက်ဆက်စမောမှာဆိုရင်ပတ်စံပေးတယ်တကယ်ပြောတာဆက်ဆက်စမောပစ္စည်းတွေအများကြောညာပါတချို့ဆိုရင်ကျွန်တော်မြင်ဘူးတယ်အေးအဲ့လိုကြောညာတာပတ်စံတွေရောရလားဘာရလားကျွန်တော်တခါသွားမေးဘူးတယ်ဘာပတ်စံမှမရဘူးတဲ့ဒါပေမဲ့ကောင်းလို့ကြောညာပြီးတာလေဟာအဲ့လိုလည်းရှိတယ်ပေါ့လေဒါအများကျွန်တော်မြင်မှရှိတယ်နော်တကယ်ပြောတာကျွန်တော်ကပြောမယ်ဆိုရင်တည်ကျင်သွားမေးတယ်အဲ့လိုမျိုးလေအေး light တွေဆိုရင်သိန်းနဲ့အဲထောင်တော်မို့တိမ့်နဲ့ချီပြီးရတယ်တကယ်ပါအဲ့လိုလူတွေကျွန်တော်သွားမေးကြည့်တယ်အဲကောင်းလို့ကြော်ညာတာလေအဲ့လိုမျိုးလေးပေါ့လေအဲ့လိုမျိုးလေးရှိတယ်ပေါ့လေအဲ့တော့ပြောချင်တာတစ်ခုကတော့ဒါဒီစီးပွားရေးမှာဆိုရင်ပေါ့နော်ကျွန်တော်တို့ကဒါကောင်းမွန်တဲ့အရာမျှဝေပေးရုံပဲကောင်းမွန်တဲ့အရာမျှဝေပေးတဲ့အခါမှာလည်းပဲဒီကုမ္ပဏီကကျွန်တော်တို့ကိုအခွင့်အလမ်းနေပေးထားတယ်ဥပမာကိုယ်တင်ငွေကြေးတယောက်ကိုဝင်ငွေရအောင်ကူညီပေးရင်ကိုယ်လည်းပဲဝင်ငွေရနိုင်တဲ့အခွင့်အလမ်းနေဒီကုမ္ပဏီမှာပေးထားတယ်နောက်ပြီးလည်းပဲဒီဆက်ဆက်ဆောင်မောကုံဒီမှာဆိုရင်ဝင်းဝင်းတလန်းနဲ့ပေးထားတာမဟုတ်ဝင်းဝင်း6လမ်းတော့ပေးထားလို့ကျွန်တော်အယောင်သားတယ်ဒီလိုမျိုးခွက်လည်းလောက်ရလဲအယံကုံကြီးเนาะဒါကြောင့်မို့ဒီဆက်ဆက်ဆောင်မောကုံဒီမှာဆိုရင်ဒါအစပိုင်းမှာလက်ရှိလုံနဲ့တွဲလုံတယ်ကျွန်တော်တို့လို့ပေါ့ကျွန်တော်ဆိုရင်လည်းပဲလက်ရှိလုံနဲ့တွဲလုံရင်တွဲလုံရင်ねအခုဆိုအခုချိန်မှာဆိုလဲကျွန်တော်ဆိုရင်ဒါလက်ရှိလုံကိုမလုံတော့ဘဲနဲ့ကျွန်တော်တရားခံလို့လုံတယ်ဒါကျွန်တော်တယောက်တည်းမဟုတ်အများကြီးပဲနောက်ပြီးယာထူးတွေလည်းရတယ်ကျွန်တော်ဆိုလဲလက်ရှိမှာဘူးယာထူးကျွန်တော်ဆိုတခါမှမကြဘူးတကယ်ပြောတာကျွန်တော်နေစားလက်ခစားအလုပ်လုပ်တော့ဆိုရင်ဟိုကျွန်တော်ဆိုရင်အခိုင်းတသက်ပဲတကယ်ပြောတာဟိုကျွန်တော်ဆိုရင်ဟိုပြောမယ်ဆိုရင်ပေါ့နော်လာစီသင်္ကနသင်္ကနနဲ့ရဖို့တင်ပြီးဖို့ကျွန်တော်တခါမှမပြောဘူးဒါပေမဲ့ဟိုဟာလောက်တရားလောက်အဲ့လိုမျိုးလောက်ခိုင်းမှုပဲကျွန်တော်ပြောတယ်ဒါအပြင်မှာဆိုရင်ကျွန်တော်ကြုံခဲ့တာဒါပေမဲ့ဒီ success small မှာတော့အားလုံးပြောပြတယ် success small မှာဆိုရင်ကိုကလာစီသင်္ကနနဲ့လူကျင်လားလက်ရှိအလုပ်ကိုရနာပြီးတော့ဒီကုမ္ပဏီမှာတရားရကနေ 100% လောက်ချင်လားအားလုံး apply နေရကျွန်တော်တို့ကဒါကူညီပေးဖို့အသင့်ရှိနေတယ်เนาะအဲ့တော့ဒီကနေ့မှာဆိုရင်ကျွန်တော်အရင်ဝမ်းသာတယ်ဒီလိုမျိုးခွင့်လန်းเนาะဒါကြောင့်မို့ဆိုရင်လည်းပဲအားလုံးကိုကြိုးစားစေချင်ပါတယ်เนาะကျွန်တော်ဆိုရင်တော့အားလုံးကိုကျွန်တော်ဆိုရင်ဒါအခွင့်လန်းနေဆိုမျှဝေပေးတယ်เนาะအဲ့တော့ကျွန်တော်ဆိုရင်တော့တချို့နေရာတွေမှာဆိုကျွန်တော်တွေ့တယ်လေတချို့နေရာတွေမှာဆိုရင်တော့ကျွန်တော်အဲ့မှာတခါသွားတယ်လေဟိုပါလေSLE တင်တယ်လားဟိုကုန်ခဲ့တဲ့နေရာ SLE တင်တယ်သွားတယ်လေ SLE တင်တယ်သွားတော့ကျွန်တော်ကတစ်ချိန်လုံးအမှတင်တယ်နဲ့မှထိုင်နေရတော့ကျွန်တော်လဲဒါ join light တွေပါလေအပေါ့ပါသွားတာပေါ့သွားတဲ့ခါမှဆိုရင်အိုးအမှလူတစ်ခွက်ခုနှစ်ယောက်တစ်ခွက်လောက်ရှိတယ်ဟာတဲ့ဒီအခုကျွန်တော်မြင်ဘူးတယ်ဒီဟိုမှာပါလေဟိုအပြင်မှာတခါတဲ့သူ YouTube ထဲမှာသူပြောမယ်ဆိုရင်သူ့ video တွေတော်တော်ရှိတယ်အမှကျွန်တော်ပြောတယ်လေ
จนนทำไมจีเนี่ยมาเลยจนซีน่ามีใจซ่าซ่าสมองเราได้อะไรทำไมจีเดียวบอลเลยแต่แกเราจนอควินันเนี่ยยามยาวอีกปีละไอ้เราจนเบี้ยจีนันกว่ากูส่วนเลยเว้ยจนเบี้ยจีมาเลยซ่าซ่าสมองกงนี่มาซีบอยเล่าไม่ส่วนเลยมิมิยาลูอเมียสุเลกูกูลีซ่าจ้าเลยซ่าซ่าสมองมาจนเล่าลาราส่วนงานนี่มันพี่เดียวซ่าซ่าสมองมาจนเล่าลาราส่วนเลยเว้ยตานั่นนี่จะจบนั่นนี่จะจบสุดละนั่นนี่จะจบข้ามาส่วนเลยเว้ยจนว่ายอมไม่ส่วนหมดเนาะไอ้ที่นี่ซาลาข้าซาลูมาลูมิวแต่ยามาชินายเชิงลาปิดามหูจนว่ากูแต่ยายกันเนาะซีวายเล่าเดี๋ยวส่วนนั้นว่าจนว่ายอมไม่ส่วนโจปูมันมาตัวอู้จนว่าทีนี้มาส่วนเลยจนว่าข้ามาเว้ยถ้าส่วนจนว่าไอ้ตาข้ามาทีลูมิวมีเต็มมาปอนเนาะดีมีเต็มมาจนว่าสกัดย้อนนี่เลยสรุปซาซาสมอซีวายเล่าเดี๋ยวสุดละจนว่าลูเชิงนี่นี่ซาลาข้าซาลูมาลูมิวแต่ยังไงน้องปีเสียมาลูเวเนี่ยจันทร์รู้กูด่าลูรู้ยากเลยคุณลำปีท่าอะไรพี่บาร์แต่นี่ยากไม่พี่บาร์เลยจันทร์รู้ไอ้มาไอ้นี่เนี่ยฟงเสบียงลูรู้ยากไม่ส่วนยังมาเก้าละเก้าเนี่ยเนาะแต่ไม่ในซาลากาซาลูมาลูรู้ยากไม่ทีละแต่นี่กองท่าส่วนมันจะท่าไทยส่วนจะเชิงลูกไทยลืมอยู่ไอ้นักนักละตัวลูไม่ยากผู้ชี้เด็ดแต่ช่วงส่วนลูเดี๋ยวฟงไก่ไม่ยากผู้จันทร์จงแก้ผู้เด็ดแต่ไม่ซาซาสมองมาเนาะอาลูสิ่งดีเลยนาวีจันทร์เบียบีจีเนี่ยนิซาลักษณะลงมาลงอินเนี่ยกูปัญญาลูตีไหนลูเลยนิซาลักษณะลงมาลงอินเนี่ยจ้าลานอดีมาเป็นยิงวิลาเลยแต่เมื่อซาซาสมองมาเนาะลูอเมียสุเลตีเลยเนาะย้อนไปส่วนกับพาร์ลูโจนัยเนี่ยจันทร์ดูได้มีอะไรเยอะเลยซาซาสมองสีวายลูกับพาร์โจนัยเนี่ยทีนี้มาดีกรุ๊ดเดมากับพาร์โจจีเนี่ยดูปัญญาชีเลยแต่จันทร์ฮัตตาเกิดอะไรมาบุญอะไรช่วยส่วนจันทร์เอลูกย้อนลูจีเรดูเรศีเลยแต่ช่วงเดียกับพาร์โจนัยเมื่อส่วนยีจีเนี่ยจันทร์เบื่อจีนาร์คว่ามีเนี่ยถ้าจันทร์ตีด้วยละซาซาสมอสีวายลงอีกกับพาร์โจเลยอุปมาเปรียบเทียบไปไหมซาซาสมอสีวายดีกว่ามีมาส่วนเองอากูเชื่อมาจันทร์รู้ตามันลูกเบ้จันทร์รู้อันนี้ส่งไรย์ได้โมยาชีตัวเมื่อส่วนดีกว่ามีมาไหนเงี้ยอากูเชื่อมาตัวเล็กคนนั้นไหนเงี้ยมีมีมาไรย์ได้โมพี่เด็กเชิงส่วนยาเราตีจาร์ได้ไหนเงี้ยบ้าส่วนยาเราจะโตกับพาร์โจเนี่ยยาวชินีสนอกระบาดนั้นมาซะซะสมอยงกวยชีบีส่วนเตจาเรมิมิยาไรเอไดมอนด์ผิดบีส่วนมิมิยาดับบงโกคอมนีไดยงควยไดมากัดทามะอะราส่วนมิมิกระบาดโจอีหมอบุล่ะอะกูส่วนจนอส่วน900ดูเวมะติมีนาหลุหลุบาหลุเวโหมาดับบงย้ายดาโอ้ยจนอส่วนโหมาตวามาตะซะซะปวยมาอตะคันนี้ยงมาจนอตุ่ยเดจนอตะยอกมามะติอูเนาะตะเกยบ่อดาจนอไม่เสร็จเดตูตรอเมียจนอไม่เสร็จอ้าวจนอนำแมควยกูวิลเลียมไม่ลาโอ้กูไม่ลาจันทร์ด้วยเด้อมาเท่มาด่าเท่มาอะไรอยู่จันทร์ส่วนย่าเราเจอจันทร์ตะกัวย้อนไปส่วนซาซาสมองกูนี่มาอกูส่วนบ่เนาะอย่าทุ่งจีดอกมึงอารมณ์มาส่วนที่นี่ทีเดียวมาส่วนเลยแต่ทีนี้มาแอมซีเล่าได้เสียกูสอดถึงส่วนเลยเว้ยนั่นไม่จีเว้ยเด็กแกบ่ได้เราเจอจันทร์ตะกัวดีซีวายเล่าเนี่ยนั่นไม่จีเด้อเกย์ยันตายนะเว้ยอาเปียมาเสียทีนี้มา MC เล่าได้เสียกูซ้อได้ส่วนแล้วเว้ยอาเปียมาเอาลงขึ้นน่ะจาบิย้อมมั้ยส่วนอะหลุมอยู่ยาชินัยเนี่ยคืนลันชีบ่มล่ะไม่ชินัยเนาะดีมาส่วนอาลงไปเด้เนาะจนส่วนแล้วเว้ยပြောจินน่ะตะกูอ่ะอาเปียมาไม่ยาชินัยเนี่ยคืนลันเนี่ยดีมาส่วนอาลงยาชิတော့จนส่วนยังวันตาเด้แต่เจ้าหมดดีกုံนี่มาส่วนเล้าส่งมาเออเราอนิเนี่ยส่วนย่าတော့ดีคณีมาดา3ချက်ป่ะเนาะดาจนหญ่าไว้ไปเกลายไปสรุปเปลี่ยนเลยพี่รออนิชุบย้อมมั้ยส่วนนัมเบอร์1ချက်จนเราတွေบ่าเล้าอ่ะมั้ยนัมเบอร์1ချက်มาဆိုကျွန်တော်တို့ DC boy ကကောင်းမွန်နေပြီဖြစ်တဲ့အတွက် DC boy ကိုလုံးမယ်ဆိုရင်နံပါတ်1မှာဆိုရင်ပေါ့နော်နံပါတ်1ချက်မှာဆိုရင်3ခုလုံးလိုက်ပါအသင်းဝင်ပါအသင်းဝင်ပြီးွားတာနဲ့ share ရယူချေပါရပောင်60အချိန်တွင်းမှာကျွန်တော်တို့ရေးချေခွင့်ရှိတယ်အဓိကတော့ရပောင်60အချိန်တွင်းဆိုတာကတော့ပြောရမယ်ဆိုရင်ကုမ္ပဏီပိုင်ရှင်ကတချို့တွေကဟိုပတ်စံမတက်နိုင်တဲ့သူလည်းရှိတယ်တချို့တွေဆိုရင်လားစာမှာဆိုရင်တစ်လမှာမှ900 1000လောက်ပဲရတာဖြစ်တဲ့အတွက်ပြောရမယ်ဆို executive ပိတ်တာ14000လောက်ကျတယ်ဆိုတော့ရပောင်း60အချိန်ပေးလိုက်တယ်အဲ့တော့2လမှာပတ်စံစုလို့ရအောင်ပုံပြီးပိုင်ရှာအဲ့လိုမျိုးစီစဉ်ပေးတာဖြစ်ပါတယ်เนาะအဲ့တော့နောက်ပြီးရတော့ပစ္စည်းလေးတွေသုံးဆွဲဖို့အတွက်ပြောမယ်ဆိုရင်တိုက်တွန်းပေးစီခြင်းပါတယ်စီးပွားရေးလုံးမဲ့သူတိုင်းပစ္စည်းသုံးပါအဲ့ဒီအရလုံးဆောင်ပါเนาะโอเคဒါကတော့နံပါတ်1ပိုင်းဖြစ်တယ်နံပါတ်2မှာဆိုရင်ကိုယ့်ရဲ့အချိန်တွေကိုဒီ success small company ရဲ့နီးစနစ်သင်တန်းတွေမှာလာပြီးပေးပါကျွန်တော်ဆိုရင်အဲ့တိုင်းပဲပေးတယ်အဲ့တိုင်းပဲပေးပေးနဲ့အခုဆိုရင်လည်းပဲကျွန်တော်ဆက်စားစမောကုန်ဒီမှာလောက်လာတာဆိုရင်ဒါပြောမယ်ဆိုရင်တော့အချိန်လည်းတိတ်မကြသေးဘူးပြန်လဲတွက်ကြည့်မယ်ဆိုရင်တော့အပြင်မှာလာစားနဲ့ဒီကုန်ဒီမှာစုစုပေါင်းလာစားနဲ့ဆိုရင်တော့ဒီမှာဆိုရင်ကျွန်တော်သိန်းခန့်နဲ့ချီသွားပြီအပြင်မှာဆိုရင်တော့ကျွန်တော်ဆိုရင်နှစ်နဲ့ချီပြီးလောက်ရတယ်
จนเราท้ายเนี่ยไงมาณท้องเนี่ยสตงเราว่าซาเราดูว่าส่วนนี้แต่ละมามาคนท้องจะจบไปจนเราย่าชีย่าชีเลยวิ่งวิ่งมาส่วนนี้ไอ้เราดีมาส่วนย่าเราจู่ใจจู่ใจเราปีดาพีเดอร์จนเราสิยังวันตาเลยเราแต่จำวุ้นเส้นย่าเราจนเราดาวเล่มีดาวดูเลยไอ้เราจำวุ้นจนเราพี่มาอัลลูกดีเนี่ยดีซะซะสมองมาชีเลยนิสันนี่ดีเนี่ยจนเราใช้สับดีว่าลูกชิ้นลาบิโลปีบ้าปัตมาไปมาเรามีมีเตี้ยวบ้าไปกูเตี้ยวเท่เฉยไปย่าไหมกูเดียวดีลูกเยอะกระดูดเดียวมาตีอยู่แม่น้าทองแม่ลีลาแม่สวยกูมีว่าแม่ลีคุณแล้วมีวิสุกูเล่าวิสุยยาชีบีเลยมาพูดละไอ้รอแต่ช่วงเรียชีเดียเลยช่วงเรียกูว่าตีมวยยาเดียวตุ้มยาเดียวต้องไม่ทำดีตุ้มยาเดียวยาเดียวก้าวมาเลยไอ้เราเล่าอะไรก้าวเนี่ยแต่แม่มิมิเอเยนต้องสาดเด่นหุ่นหลัวบาร์เลยมิมิยาบามามาสาดเด่นแม่เนี่ยบามามาตีนายเลยมาพูดละไอ้รอมิมิเอเยนต้องสาดเด่นมาจนเราสวยยาเราตีมวยเนี่ยจนเราสวยเลยตีมวยมีตัวยาตัวยาเราจนเราขันเปียเนี่ยขันเปียนะจนเราကျောင်းဝင်ပြန်နေကျွန်တော်ရဲ့ဒါလက်ရှိနေစားလက်ခစားလုပ်ပြန်နေ၃ရက်လောက်နေတော့လာတာထွက်တော့ကျွန်တော်တခါတယ် executive ကျွန်တော် share ဝင်လိုက်တယ်။ဘာကြောင့်လဲ?ဆရာကိုမင်းကျော်ကိုပြောတာကျွန်တော်ဆိုရင်အရန်ကိုမှကြိုက်တယ်။ရေခဲမုတ်သိကြလားမသိဘူး။ရေခဲမုတ်ဆိုရင်မြ мян စားရတယ်။ရေခဲမုတ်ဘယ်လောက်ပဲကောင်းကောင်းမစားဘဲထားရင်ပျော်သွားမှာပဲ။ကျွန်တော်ကရေခဲမုတ်အရန်ကြိုက်တဲ့သူတယောက်ဖြစ်တဲ့တော့ရေခဲမုတ်အကြောင်းကျွန်တော်ကောင်းကောင်းသိတယ်။ဘယ်ရေခဲမုတ်ပဲဖြစ်ဖြစ်chocolate la strawberry la blackberry la အစချက်အများကြီးရှိတယ်နော်အမျိုးမျိုးရှိတယ်နော်ပြောမယ်ဆိုမစ်ရှိတ်လာကြိုက်တဲ့ရေခဲမုတ်လာဘယ်တော့ပဲကောင်းတဲ့ရေခဲမုတ်ပဲလာလာမစားမထားရင်ပျော်ကြသွားမယ်အခုလဲဒီတိုင်းပဲအခုရင်လမ်းအခွင့်ရေဘယ်တော့ပဲကောင်းကောင်းမင်းမအေးပြီးတော့ပဲနားထောင်နေမယ်အေးပြီးတော့ပဲတနေ့လာတယ်ဒါပဲဆိုရင်ညာရှိနိုင်မှုနော်ကျွန်တော်ပြောချင်တာတကူကအခွင့်လမ်းအခွင့်ရေဆိုတာကျွန်တော်တို့ယူမှပဲရရှိမှာဖြစ်ပါတယ်ကျွန်တော်ကတော့မြန်မြန်ဆန်ဆန်ပဲလုပ်တယ်ကျွန်တော်ဆိုရင်အသင်းဝင်တဲ့3ရက်လောက်ကြာတော့ကျွန်တော် exactly share ဝင်လိုက်တယ်ဝင်ပြီးတော့ကျွန်တော်နေစားလုပ်နေကျွန်တော်တွဲလုပ်တယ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 ်ကျွန်တော်ဝင်ငွေရရှိလာတယ်ဝင်ငွေရရှိလာတော့နောက်ဆုံးမှဆိုရင်ကျွန်တော်ယုံကြည်မှုရရှိလာတယ်ဘယ်လိုမျိုးယုံကြည်မှုလဲဆိုရင်တော့အခွင့်အလမ်းထိုင်းနိုင်ငံမှာဆိုရင်လူကြီး4သန်းအထက်ရှိတယ်ဆက်စပ်သမားကုမ္ပဏီမှာဆိုရင်သိန်းကနန်းနဲ့ပဲရှိသေးတယ်တန်းကနန်းနဲ့မရှိသေးဘူးမြန်မာနိုင်ငံသားအဲ့တော့ကျွန်တော်တော့ဟာဆိုရင်အခွင့်အရေးအကြီးပဲကျွန်တော်အဲ့လိုမျိုးခံယူတယ်အခုချိန်မှာဆိုရင်လည်းပေါ့နော်ဆက်စပ်သမားစီးပွားရေးကိုမသိတဲ့သူလည်းအများကြီးရှိသေးတာဖြစ်တဲ့ကျွန်တော်ဆိုရင်ဒါ point out now ကျွန်တော်ဘာကြောင့်စတင်ပြီးလောက်ရတာလဲဆိုရင်တော့ကျွန်တော်တို့အခွင့်အလမ်းအခွင့်အရေးဆိုတာအခုချက်ချင်းစတင်ပြီးတော့လောက်ကင်မှာပဲအခုကျွန်တော်တို့ဒါရရှိပိုင်ဆိုင်မှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဆိုရင်တော့ဒါနံပါတ်1ချက်မှာဆိုကျွန်တော်လောက်ဆောင်တယ်ပေါ့နော်အဲ့လိုမျိုးအားတဲ့ချိန်မှာလာပေးတယ်ပြီးရင်လည်း group တင်းမှာဝင်နေအဲ့တော့ဒီကနေ့မှာဆိုတချို့လူသစ်လေးတွေဆိုရင်လည်းပဲသိပြီမသိသေးဘူးဆိုလဲကိုယ့်ရဲ့ upline ကိုပြန်မေးပါကျွန်တော်ဘာဆက်လုပ်ရမလဲမေးပါဒီ season ပြီးတာနဲ့သွားမေးဒီနေ့ဟိုမှာပြောမယ်ဆိုရင်ဟိုအသားညုံညုံနဲ့အကူတယောက်တော့ပြောလိုက်တယ်ဘာဆက်လုပ်ရမလဲကျွန်တော်အဆက်ရှင်မေးလိုက်နော်ကျွန်တော်ကိုယ့်ကိုအသားညုံတယ်ပဲပြောလိုက်ရအောင်အသားမဲလုံးကြောင်းနော်โอเคကျွန်တော်လည်းအခုချိန်မှာဆိုရင်တော်ပြောင်းလဲလာတယ်တကယ်ပြောတာအရင်တော့ဆိုရင်ကျွန်တော်ဆိုကျွန်တော်ပြောမယ်ဆိုရင်တိတ်တောင်ကြီးပျော်ရှုပျော်မဟုတ်ဘူးအခုချိန်မှာဆိုရင်တော့ကြီးပျော်ရှုပျော်မဟုတ်ဘူးအခုချိန်မှာဆိုရင်တော့ပြောမယ်ဆိုရင်ဆက်စပ်သမားစီပွားလို့တော့အရန်ဟိုမှာလည်းပျော်တယ်အရန်မှာလည်းကောင်းတယ်ကိုယ်ကိုယ်လည်းယုံကြည်မှုအပြည့်အဝရှိစေတယ်เนาะဒါကြောင့်မို့ဆိုလည်းအားလုံးကိုလောက်ကင်ဖို့တော့ဖိတ်ပေါ်ပါတယ်เนาะโอเคအဲ့တော့နံပါတ်1လောက်ဆောင်အောင်ပါလဲနံပါတ်1လောက်ဆောင်အောင်ပါကျွန်တော်တို့များများသာကျွန်တော်တို့အချိန်တွေကိုပေးပါပေးတဲ့အရာနဲ့ကျွန်တော်တို့ထိုက်တန်တဲ့ဝင်ငွေပမာဏမျိုးပြန်ရရှိမယ်ဆိုတော့ကျွန်တော်ယုံကြည်တယ်เนาะဒါကြောင့်မို့ကျွန်တော်လည်းဒီနေ့မှာလာရောက်ပြီးတော့အားလုံးရဲ့เนาะအဖွဲ့အစည်းရဲ့ကိုယ်စားကျွန်တော်လာရောက်ပြောပြတာဖြစ်ပါတယ်โอเคနံပါတ်3မှာကတော့ပြောရမယ်ဆိုရင်ကျွန်တော်တို့ဘယ်ရမှာဖြစ်ဖြစ်ပေါ့နော်ကျွန်တော်လုတ်တဲ့အခါမှာကျွန်တော်တို့အနေနဲ့ဒါမှန်ကန်ဖို့လိုအပ်တယ်နော်မှန်ကန်ဖို့လိုအပ်တယ်ပြောရလို့ရှိရင်လည်းပဲကျွန်တော်တို့အနေနဲ့ဒီအလုံးမှာဆိုရင်ပေါ့နော်ဒါမှန်ကန်နေပြီမှန်ကန်ပြီးသားပဲကုမ္ပဏီလည်းမှန်ကန်နေပြောရလို့ရှိရင်လည်းပဲကိုယ်ကိုမိတ်ဆက်ပေးတဲ့သူလည်းပဲကိုယ့်ရဲ့ upline season တို့လည်းပဲကိုယ့်ကိုဒါအောင်မြင်စီခြင်းနဲ့နော်ဒါကြောင့်မို့ဆိုရင်ရတော့အလုံးမှာဆိုရင်လည်းပဲဒါဝင်ရောက်ပြီးတော့ပေါ့နော်ဒါလုတ်ကန်မယ်ဆိုရင်မြန်မြန်နော်အခွင့်အလမ်းကိုစုတ်ကင်မှာเนาะအခွင့်အလမ်းအခွင့်အရေးဆိုတာအခုချက်ချင်းလုံးမှာပဲဒါရရှိမှာဖြစ်ပါတယ်အစီမီတစ်စက်လေကားတစ်လို့တက်ပါเนาะဟုတ်ကဲ့ပါအဲ့တော့ဒီကနေ့မှာဆိုရင်တော့ကျွန်တော်အနေနဲ့အာမျှဝေပေးချင်တာတော့ဒီလောက်နဲ့ပါပဲเนาะโอเคအဲ့တော့အားလုံးလည်းပြောရမယ်ဆိုရင်ဒါနားလည်းသဘောပေါက်မယ်အားလုံးလည်း live လုပ်နိုင်မယ့်အရာတွေပဲကျွန်တော်မျှဝေပေးတာဖြစ်တဲ့အတွက်အားလုံးလည်း live လုပ်ပါလို့ပြောချင်ပါတယ်ခင်ဗျာโอเคဒါဆိုရင်နောက်ထပ်တစ်ပတ်မှာကျွန်တော်တို့ပြန်လည်ပြီးတော့ဆုံတွေ့ကြမယ်လို့ပြောရင်းနဲ့ဒီကနေ့မှာဆိုရင်အရန်ကမှတော်တဲ့เนาะ MC ချောချောလေးเนาะပြောရမယ်ဆိုရင်ကရင်တိုင်းရင်းသားလေးเนาะဆရာကိုစောထိန်ကိုပေါ့နော်လေးစားစွာနဲ့เนาะပြန်လဲပြီးတော့မိုက်ပြန်အပ်ပါတယ်ခင်ဗျာမင်္ဂလာပါကိုစောထိန်ဟုတ်ကဲ့ပါ MC ဟုတ်ကဲ့